မြန်မာ celebrity.com ပရိသတ်ကြီးအားလုံးပဲမင်္ဂလာပါရှင်။ဒီဇင်ဘာလဒုတိယပတ်အတွက်အနုပညာရေးဝန်နဲ့အောင်မြင်ကြကြသူ celebrity တွေရဲ့ update သတင်းတွေကိုသတိထက်ထွားနဲ့တင်ဆက်ပေးသွားမှာဖြစ်ပါရဲ့ရှင်။ကိုလနိုင်ငံမှာကျင်းပခဲ့တဲ့ Miss Supranational 2014 အလှမ်းအရွေးချယ်ပွဲကြီးမှာ Miss Supranational Asian and Oceania Award နဲ့ Miss Supranational Internet Award ဆုနှစ်ဆုကိုစကူရရှိခဲ့တဲ့ဟန်တီယာဆိုရင်ဒီဇင်ဘာလ10ရက်နေ့မှာရန်ကုန်မြို့သူပြန်လည်ရောက်ရှိခဲ့ပါတယ်ရှင် So I know that စုရရခဲ့တဲ့အများကြီးပျော်ပါတယ်ပြီးတော့ပြန်ရောက်ချင်းပေါ့နော်ဒီလိုမျိုးဟန်ဒီကိုဒီမှာဟန်ဒီရဲ့အမျိုးတွေလည်းလာရောက်ပြီးတော့ဟန်ဒီကိုလာဒီလင်ကွင်းမှာသာကျွေးတော့လည်းဟန်ဒီအများကြီးဝမ်းသာရပါတယ်ပြီးတော့ဟန်ဒီဒီ Miss Internet စုရခဲ့ဆိုတာလည်းပရိသတ်တီရဲ့အပိမှုကြောင့်ပရိသတ်တီဟန်ဒီကိုသူတို့ကိုယ်တိုင် vote လုပ်ပေးတဲ့အတွက်ဟန်ဒီဒီစုကိုရခဲ့တဲ့အတွက်လည်းအများကြီးဂုဏ်ယူပါတယ်ပြီးတော့မြန်မာတယောက်အနေနဲ့တော်ရောက်ရှင်ပြန်ခဲ့တဲ့အတွက်လည်းအများကြီးဂုဏ်ယူမိပါတယ်ရှင်ဒီ Miss Asia and Oceania ဆိုတာကတော့ဟန်ဒီဒီ Asia type ပေါ့နော် Asia type ခုလုံးကို represent လုပ်တယ်တယောက်အနေနဲ့ရက်တရားမှာပေါ့နော်အဆိုပါပြိုင်ပွဲမှာစုနှစ်စုကိုစကူရရှိခဲ့တဲ့ဟန်တီယာဆိုရင်သူမရဲ့ဂွန်ပြညာစာစာပွဲကိုသူမရဲ့မိသားစုတွေနဲ့အတူလူပညာရေးဝန်မှမိတ်ဆွေတငယ်ချင်းအပေါင်းအသင်းများနဲ့ကန်တော်ရီပဲလစ်ဟိုတယ်မှာကျင်းပပြုလုပ်ခဲ့ပါတယ်ရှင်Miss Universe 2014လို့မြန်မာနိုင်ငံကိုစားပြုဖြစ်တာယာရှင်ပြိုင်မဲ့ Shuttle Indra ရဲ့စာနယ်ဇင်းတွေ့ဆုံရှင်လင်းပွဲကိုဒီဇင်ဘာလ9ရက်နေ့က Central Hotel မှာကျင်းပပြုလုပ်ခဲ့ရမှာဖြစ်ပါတယ်ရှင်။အဆိုပါပြိုင်ပွဲကြီးကိုတော့ January 25ရက်နေ့မှာ Miami ကမ်းခြေမှာကျင်းပပြုလုပ်မယ်လို့သိရှိရပါတယ်ရှင်။မိုးစက်ကတော့ဒီသူသားဖြစ်ရှင်ပြိုင်မယ်ဒါပေမဲ့မိုးစက်စိတ်ထဲမှာမိုးစက်တုံးဝဟာပြန်တရီရတယ်ဟုတ်ပြီးတော့ဒီတခြားနိုင်ငံ Miss တွေကိုသူတွေ့ရမယ်ပြီးတော့ဒီ US လိုမျိုးပေါ့နော် Florida Miami ပျော်စရာကြီးသူသွားမယ့်နေရာတွေဟုတ်မိုးစက်ရင်ခုန်တန်နေရတော့သူ့နေရာမှာသာဆိုအဲ့လိုမျိုးဖြစ်နေမှာပေါ့နော်ဟုတ်မကြွားကျင်တယ်ဟိုရောက်ရင်ပေါ့နော်ငါတို့မြန်မာနိုင်ငံကပြည်သက်တရားငါ့ကိုဘယ်လိုအားပေးရပေါ့အဲ့လိုမျိုးလေးကြွားကျင်တယ်အဲ့လိုကြွားကျင်တယ်ဖြစ်တဲ့အတွက်ပြည်သက်တရားညီမကိုဖြည့်ဆည်းပေးစေချင်ပါတယ်အဲဆက်ပြီးတော့လည်းအားပေးစေချင်တယ်ပြီးတော့ညီမတို့ဒီ Miss Universe ရဲ့အဓိကဟိုပါပေါ့နော်လုံယုံထုံးစံကဗုဒ္ဓင်မှာ top ဖြစ်နေရင်16ရက်ထဲအလိုလိုနေနဲ့ပါတယ်ပေါ့နော်အဲ့ဒါကြောင့်မလို့ညီမ16ရက်ထဲလည်းပါခြင်းနဲ့နောက်ဆုံး final အထိလည်းတက်ခြင်းနဲ့အဲ့ဒီအတွက်ဆက်ပြီးတော့အပီစီကျင်းပါတယ်လို့ဒီဇင်ဘာလ9ရက်နေ့မှာတော့ model တရုတ်ဆောင်လူငယ်များဖွဲ့စည်းထားတဲ့မြစ်တာကန်လက် writer ဖွဲ့ရဆိုရင်တန်လင်းမြို့မှာရှိတဲ့တဘာဝတရားရိပ်တာကိုအလှငွေ15သိန်းကျပ်တည်းတွားရလှူဒန်းခဲ့ပါတယ်ရှင်ဟိုဒီမှာဟိုအလှရှင်နဲ့လို့သိရအဲ့ကြောင့်မလို့တော့အများကြီးရွေးချယ်ဖို့ဟိုစီစနာရှိဒါပေမဲ့တကယ်တကယ်လူရှင်နေနေရောကျွန်တော်အဓိကထားပြီးရွှေ့ချယ်တော့ဒီလိုတူပြတာပါအခုကျွန်တော်တို့ဒီလူငယ်တွေစုပြီးတော့မေတ္တာကန်လတ်ဆိုရဲ့ပရိဒါအဖွဲ့လေကျွန်တော်ဖွဲ့ပြပါခင်ဗျအခုလိုမျိုးဒီအလှရှင်ရောက်ပေါက်နေတဲ့ဒီလိုနေရာမျိုးမှာကျွန်တော်တို့ကလာလူရင်းနဲ့ကုသိုလ်ယူပြတာပါဟုတ်ဖွဲ့ရလိုက်ဆိုတော့လေဟိုပျော်ဖို့လည်းကောင်းတယ်ပေါ့နော်ကို့အတွက်လှူလည်းဖြစ်တယ်သူများလည်းကုသိုလ်ရရဲကိုကိုယ်တိုင်လည်းကုသိုလ်ရရဲဆိုတော့ဟိုပီတိလည်းဖြစ်ရရဲကိုကိုယ်တိုင်လည်းအလိုအားလည်းရက်တွေမှာအလိုလိုက်လှုပ်ခွင့်ရတဲ့အတွက်လည်းဟိုအရန်လည်းဝမ်းသာရပေါ့နော်ပီတိလည်းဖြစ်ရပါတယ်ဟုတ်ဒီဇင်ဘာလ17ရက်နေ့မှာတော့တရဖူမဂဇင်းမှဒုတိယအကြိမ်ထပ်မံကျင်းပပြုလုပ်တဲ့ Crown Couple Award 2014ပြိုင်ပွဲကိုမန္တလေးမြို့မန္တလေးဟိုတယ်မှာကျင်းပပြုလုပ်ခဲ့ပါတယ်ရှင်။အဆိုပါပြိုင်ပွဲမှာတော့ခန်းနံပါတ်14ဆုံတွဲဖြစ်တဲ့တိန်ဆန်ထွန်းနဲ့သုံးဝတီတို့ဆုံတွဲရစကူရရှိသွားပါတယ်ရှင်။ Contest number 13တော်တော်ကိုလေ့ကျင့်ခဲ့ပါတယ်ကျွန်တော် performance အတွက်ကိုပွဲရလဲအရင်ကတ်သွားတော့လေပြီးတော့ဝေးအတူတူလဲမဟုတ်တော့မန်လေးထိလာပြီးတော့တော်တော်ကိုစူးစမ်းပြီးတော့တိုက်ယူခဲ့ကြပါတယ်
ဟိုပြိုင်ဝဲတစ်ခုမှာဗောနောပြောမယ်ဆိုဒီလိုကပ်ပဲပြိုင်ဝဲဆိုပိုရေးကြည့်ရဗောနောတရားနဲ့တရားစိတ်လူကိုသူဖြစ်มาလဲဒီစုကိုစုခွင့်နိုင်มาဗောနောညီမသူ ਨੇ ဖုန်းဆက်တဲ့ရချင်းညီမသူဘယ်လိုဘယ်လိုအကိုရေးဘယ်လိုဘယ်လိုဗညာဆိုပြီးအဲ့လိုမျိုးပြောတယ်ဗောနောအဲညီမတို့နေရာအတူတူလဲကြိုးပတ်ခဲ့တယ်ပေါ်ဖော်မန့်ဆိုလဲအတူတူဗောနောတနေ့ကောတနေ့ကအဲ့လိုမျိုးမမန်းညက်လုပ်ခဲ့ပါတယ်ဟုတ်ကဲ့ချောင်းဒီဇင်ဘာလ13ရက်နေ့ကမော်ရယ်တရုတ်ဆောင်ပက်ထရီရှာဆိုရင်သူမရဲ့18နှစ်ပြည့်မွေးနေ့အတွက်ယန္တနာဘုံရိတ်ငြိမ်ဖုံးတော်ကြီးတင်ပညာရေးကျောင်းမှာအလှငွေ70သိန်းနဲ့အတူလှူဝဲပစ္စည်းအချို့လည်းလှူဒန်းခဲ့လို့သိရှိရပါတယ်ရှင်သူတို့တို့ဝတ်စားတွေပေါ့နော်အင်ကြီးဝတ်စားတွေနောက်ပြီးအလှငွေတွေကိုလှူဒန်းခဲ့ပါတယ်ညီမနဲ့မွေးနေ့တူရဲ့သူတွေပြောင်းညီမအချစ်ခင်အားပေးကြတဲ့ပရိသတ်တွေပေါ့နော်အဆင်မပြေတာတွေလည်းအားလုံးပြန်ဆင်ပြေနိုင်ပြီးတော့အဲအမြဲတမ်းစိတ်ချမ်းသာကိုယ်ချမ်းသာနဲ့အမြဲတမ်းပျော်ရွှင်နိုင်ကြပါစေလို့ညီမတရားနဲ့ဆုတောင်းလိုက်ပါတယ်မွေးနေ့ပါတီကိုတော့သူမရဲ့မိသားစုတွေနဲ့အတူအမှုပညာရှင်ဝမတငယ်ချင်းမိတ်ဆွေပေါင်းသင်းများနဲ့ Escape Bar မှာပျော်ရွှင်စွာကျင်းပခဲ့တယ်လို့သိရှိရပါတယ်ရှင်ဒီဇင်ဘာလ14ရက်နေ့မှာတော့ We Love မြန်မာ Brighter အဖွဲ့မှဒီဇင်ဘာလ1ရက်နေ့နဲ့2ရက်နေ့တို့မှာလိုက်လံကောက်ခံရတဲ့အလှငွေ216သိန်းနဲ့အလှပစ္စည်းများကိုကချင်ပြည်နယ်မှာရှိတဲ့လိုအပ်တဲ့နေရာများသို့ပေးရလှူဒန်းပွဲကို M3 Food Center မှာကျင်းပပြုလုပ်ခဲ့ပါတယ်ရှင်အလှငွေကတော့မြန်မာငွေကျပ်ပေါ့နော်200နဲ့မှ16သိန်းရပါတယ်နောက်ပြီးတော့အလှဝေပစ္စည်းကတော့ကျွန်တော်တို့အေးကက်တွေပါတယ်ဟွာတွေပါတယ်အချွေအေးကက်တွေပါတယ်နောက်ပြီးတော့အင်ကြီးတွေသင်ကန်းတွေဖက်နက်တွေထီးတွေပါပါတယ်ဟုတ်ကျွန်တော်တို့ We Love မြန်မာဆိုပြီးတော့ကျွန်တော်တို့ကစတော့လုပ်ခဲ့ပါတယ်ဒါပေမဲ့ Village မြန်မာကကျွန်တော်တို့နာမည်တူနေတဲ့ဟာလေးတခုရှိနေတယ်အဖွဲ့အစည်းတူနေတာလေးရှိနေတယ်ရှိနေတော့ကျွန်တော်တို့ကလူငယ် Pride လုပ်တာဖြစ်တဲ့အတွက်နာမည်ကဒီနာမည်ကငါနာမည်ဒီနာမည်ကသူ့နာမည်လို့ကျွန်တော်တို့မဖြစ်ချင်ပါဘူးအဲ့အတွက် Pride ဆိုတာကနာမည်ပြောင်းမြင်မဲ့လေကျွန်တော်တို့ရဲ့ရည်ရွယ်ချက်ပြောင်းလဲလာမှာမဟုတ်ပါဘူးအဲ့တော့ကျွန်တော်တို့က We Love မြန်မာလို့ပဲရှင်းရှင်းလင်းလင်းပဲလုပ်လိုက်ပါတယ်အဓိကတော့ငင်းကြိုင်းရေးပေါ့ဗျာငင်းကြိုင်းရေးရလို့ရှိရင်အတူလဲကူစားမလို့တော့လေးသားဆက်ချိုးလေးလုပ်ဆက်ရမုံငွေလဲလုပ်ဆက်မလို့ဒီလိုသားတွေလဲရှာကြမလို့အဓိကအများဆုံးငင်းကြားစေချင်ပါတယ်တယောက်တောက်နားလဲမှုရှိပြီးတော့ဟိုသူ့ဘက်ကတင်းလဲကိုရှော့ကိုဘက်ကတင်းလဲသူရှော့ပေါ့သားရှော့ပြီးတော့မှအလျှော့တင်းဘလုတ်ပြီးတော့မှနားလဲမှုပြပြီးတော့အဓိကတော့အဓိကမေးစားပြင်ပြသူတွေရန်တနာပါတယ်အဲ့ဒါကြောင့်မေးစားပြင်ပြသူတွေမင်းတောင်ငဲ့ညာပြီးတော့ငင်းကြိုင်းရေးအများဆုံးရယူစေချင်ပါတယ်Mr. Model International 2014ပြိုင်ပွဲမှာ Mr. Internet ဆုကိုစုကူနိုင်ခဲ့တဲ့ဥတ္တာကျော်အားဆိုရင်ဒီဇင်ဘာလ13ရက်နေ့ကရန်ကုန်မြို့သို့ပြန်လည်ရောက်ရှိလာခဲ့ပါတယ်ရှင်။ဒီ Mr. Popularity တခုဟာကြတော့တကယ်ကိုတော်တော်လေးကိုရှင်ပြိုင်ခဲ့ရတာပါတော့ဆိုတော့ဒီပနားမာတို့ပေါ်တိုရီကိုတို့မှာရှိနေတဲ့ဒီသူတို့နိုင်ငံမှာတကယ်ကို model အရင်းမာကြီးပြီးတော့ဟိုမင်းသားလုပ်နေတဲ့လူတွေနဲ့ကျွန်တော်တော့ပြန်ရအောင်ပြိုင်တော့ကျွန်တော်ကသူတို့ကိုကြော်ပြီးတော့ like 2,400 နဲ့နိုင်သွားပါတယ်နိုင်သွားရဲဆိုတော့အဲသူတို့ကိုယ်တိုင်ကဒီစုပေးတဲ့အချိန်မှာကျွန်တော်တို့လာပြီး appreciate လုပ်တယ်ပေါ့နော်အာမြန်မာနိုင်ငံကနေပြီးတော့အခုလိုမျိုးမြန်မာနိုင်ငံလူတယောက်လုံးမှာစီယုံလာပေါ့အဲ့ဒါဟိုသူတို့နေနဲ့အံ့ဩပြီးတော့အရင်က appreciate လုပ်ကြတော့တကယ်ကိုပဲဂုဏ်ယူစရာကောင်းတဲ့စုတစ်ခုပြောရပါတယ်ဟုတ်သွားတယ်Miss Tourism World 2014ပြိုင်ပွဲအတွက်မြန်မာနိုင်ငံကိုစားပြုဖြစ်တာရောက်ရှင်ပြန်ခဲ့တဲ့ချူစန်တာဆိုရင် Miss Tourism Asia ဆိုကိုစကူးနိုင်ခဲ့ပြီးတော့ဒီဇင်ဘာလ13ရက်နေ့မှာရန်ကုန်မြို့သို့ပြန်လည်ရောက်ရှိလာပါတယ်ရှင်မြန်မာရရှိခဲ့တာတော့ Miss Tourism 2014 Asia ဆိုပဲဖြစ်ပါတယ်အဲ့ဆိုရရှိခဲ့တဲ့အခါမှာညီမဒီလိုအခက်ခဲတွေအများကြီးကြားနေရတယ်ဘာမှမပြည့်မစုံနဲ့ရှင်ပြန်ရတဲ့ဟိုဘောနော်တကယ် strong ဖြစ်တဲ့နိုင်ငံကြီးနဲ့ရှင်ပြန်ရတဲ့အခါမှာဘောနော်ဒီစုကိုရခဲ့တဲ့အခါမှာညီမတကယ်ကိုမထင်မှတ်ထားအမှတ်ပြန်တယ်ညီမနာမည်ကို online တဲ့မြန်မာဆိုတဲ့နာမည်ကို online ထားမှာညီမတကယ်ကိုအရင်ကဝမ်းသာဖြစ်ပြီလို့ညည်းရောင်ကြားမိပါတယ်တကယ်ကိုစိတ်ထဲမှာအတိုင်းမသိဝမ်းသာကြီးနူးမိပြီးဘောနော်ညီမစိတ်ထဲမှာတကယ်ကိုတမိုးထားမြင်လို့ညီမအခက်ခဲကြီးကြားရတဲ့ရရှိခဲ့တဲ့စုမလို့တကယ်ကိုတမိုးထားမြင်လို့ထိတ်နေထားရဲဆိုလေးပဲဖြစ်ပါတယ်ဆိုတော့ဗန်နီဖြိုးရဲ့တကူရော်ရှိုးဖြစ်တဲ့ Dream World Concert 2014ဖျော်ဖြေပွဲကိုဒီဇင်ဘာလ14ရက်နေ့ကကန်တော်ရီမျိုးစင်ကျွန်းမှာကျင်းပပြုလုပ်ခဲ့ပါတယ်ရှင်
ဒီတစ်ပတ်အတွက် celebrity update season ကိုတင်ပြတတ်မယ်လို့မျှော်လင့်ပါတယ်ရှင်။နောက်ပတ်ဒီမှာလည်းလူပညာရေးဝန်နဲ့အောင်မြင်ကြကြသူ celebrity တွေ update သတင်းတွေကိုအကောင်းဆုံးတင်ဆက်ပေးမှာမို့စောင့်ကြည့်အားပေးပါဦးနော်။ကျေးဇူးအားပေးကြတဲ့ပရိသတ်အားလုံးကျေးဇူးထူးပင်တင်ရှိပါတယ်ရှင်။သမီးကတော့ထထထွန်ပါ။